ထိုင်းနိုင်ငံရဲ့အသက်အငယ်ဆုံးကိုရိုနာဗိုင်းရပ်ကူးစက်ခံရသူတလာသားအရွယ်ကလေးငယ်ဟာဗိုင်းရပ်နှိမ်နင်းတဲ့ဆေးရည်တောက်ပြီးတဲ့နောက်နေပြန်ကောင်းလာခဲ့တယ်လို့သူ့ကိုကုသပေးနေတဲ့ကလေးအထုကူဆရာဝန်ကြီးကဧပြီလ22ရက်နေ့မှာပြောဆိုလိုက်ပါတယ်။ဘရက်နရာဒူရာကူးစက်ယောဂဆေးရုံမှာတလာသားယောက်ျားလေးကို10ရက်လောက်ဆေးတိုက်ခဲ့တယ်လို့ကလေးအထုကူဆရာဝန်ဝီဆောင်းမူလာဆက်ကပြောဆိုတာပါ။ကလေးငယ်ကိုနေ့စဉ်ရက်ဆက်ကျန်းမာရေးစစ်ဆေးပေးခဲ့တယ်လို့လည်းဆိုပါတယ်။စစ်တပ်ပြီးတဲ့နောက်3ရက်ကနေ9ရက်အတွင်းကလေးငယ်တဖြည်းဖြည်းပြန်လဲကျန်းမာလာတာကိုဓမ္မအဖြေကပြနေတယ်လို့ဒေါက်တာဝီဆောင်းကရှင်းပြပါတယ်။တစ်နှစ်အောက်ကလေးငယ်တွေမှာစေဝါဆိုင်ရာကန့်သက်ချက်တွေကြောင့်ကုသရာမှာအခက်အခဲတွေရှိခဲ့ပေမဲ့ကလေးငယ်တွေရဲ့ COVID-19 လက္ခဏာဟာလူကြီးတွေလောက်မပြင်းထန်ဘူးလို့လည်းသူကဆိုပါတယ်။ဧပြီလ22ရက်နေ့ကထိုင်းနိုင်ငံမှာ COVID-19 ကူးစက်သူအသက်15ရောက်ရှိခဲ့ပြီးတယောက်ထပ်မံသေဆုံးခဲ့ရပါတယ်။အဲ့ဒီအတွက်ကြောင့်ထိုင်းနိုင်ငံမှာစုစုပေါင်းကူးစက်ခံရသူ2826ယောက်ရှိလာပြီးသေဆုံးသူ49ယောက်ဖြစ်လာတယ်လို့ရိုက်တာသတင်းမှာဖော်ပြပါရခင်ဗျာ။